ပြီးခဲ့တဲ့2015ထွေထွေရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာမကြခင်ကာလမှာအစိုးရအသစ်တရက်ဖွဲ့စည်းတော့မှာပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့အစိုးရအသစ်ဖြစ်လာပြီးနောက်ပိုင်းမှာပြည်တွင်းညံ့ညံ့ရေးကိစ္စနဲ့ပတ်သက်ပြီးအရေးကြီးတဲ့ကိစ္စရပ်တွေကိုတက်မတော်နဲ့အတူတိုင်ပင်ပူးပေါင်းဖြေရှင်းသွားမယ်လို့ပြည်သူညံ့ညံ့ရေးညီလာခံကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားဦးဆောင်တက်ရောက်လာတဲ့ဦးညံဝင်းကဒီပီပီကိုပြောပါတယ်ပါတယ်ရင်တက်ကမရှိမဖြစ်ပါဘူးပါမယ်ဟာပါတော့ necessity ပါအဲ့တော့ကျွန်တော်တို့အခုဆက်ဆံမိတဲ့အတိုင်းတက်မတော်အရာရှိကြီးတွေကကျွန်တော်တို့ပြည်လည်မှုရှိတယ်လို့ကျွန်တော်တို့ဒီလိုပဲယူဆတယ်အရေးကြီးတဲ့နိုင်ငံရေးဆုံးဖြတ်ချက်တွေကြာရင်ကျွန်တော်တို့ညှိနှိုင်းပြီးကြော်ဖြတ်နိုင်မယ်အကက်ခဲတွေကိုကြော်ဖြတ်နိုင်မယ်လို့ကျွန်တော်အဲ့တိုင်းယုံကြည်တာညီလာခံဖွဲ့ပွဲနေမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌမေကွန်းပြောကြရမှာလက်ရှိညံ့ညံ့ရေးဖြစ်စဉ်နဲ့ပတ်သက်ပြီးရေရတဲ့ဂရီကဘုတ်ပေးမသွားတဲ့အတွက်စောင့်ကြည့်ရမယ့်အနေအထားဖြစ်တယ်လို့လက်မှတ်ရေးထိုးထားတဲ့တိုင်းသာလက်နက်ကိုင်အဖွဲ့တစ်ဖွဲ့ကတာဝန်ရှိသူတို့ကဆိုပါတယ်ဒီနေ့ကကျွန်တော်တို့ညံ့ညံ့ရေးညီလာခံဖွဲ့ပွဲမှာဒီဒေါ်ဆောင်စုကြည်ကဒါနဲ့ပတ်သက်ပြီးတော့ဂရီကိုဘာမှပြောမသွားပါဘူးသူကပြောကျူဆိုတဲ့ဘာညာဆိုတဲ့အဲ့ဒါလောက်ပဲပြောတဲ့ခါကျတော့ကျွန်တော်ဒီပုံမှာသတိထားမိပါတယ်ကျွန်တော်ဒီညံ့ညံ့ရေးကိုဆက်လက်ပြီးတော့တည်ဆောင်သွားမယ်ဘာညာဆိုတဲ့ဂတိကိုပေါ့နော်ဒါကညီလာခံကြီးတရားဆိုတော့ဒါပြည်တွင်းပြည်ပရောနိုင်ငံတကာရောဒါအသိပေးရမယ်ဟာတခုဆိုတော့အဲ့ဒီဟာကျွန်တော်တို့အဲ့ဒီစကားကိုမကြားမိပါဘူးဒါကြောင့်ကျွန်တော်တို့ကတော့နိုင်ငံရေးသတိနဲ့စောင့်ကြည့်ရမယ်ဆိုတော့အဆင်မရှိပါဘူးတနင်္ဂနွေလုံးပြက်ကက်တက်ကက်မှုရဲ့စည်သဘောတူစာချုပ်ကိုလက်မှတ်မထိုးသေးတဲ့အဖွဲ့၈ဖွဲ့ရှိပြီးအခုကျင်းပတဲ့ညီလာခံကိုလေးလာသူအဖြစ်တက်ရောက်လာတာကလည်းငါကအဖွဲ့တစ်ဖွဲ့တည်းသာရှိနေပါတယ်အခုအရေးကြီးတာကကြံတဲ့ခုနှစ်ပါတီခုနှစ်အုပ်စုခုနှစ်ခုကလက်မှတ်မထိုးတာဘာကြောင့်လဲအခက်ခဲရဘယ်ဟာလဲကျွန်တော်ဒါကိုလေ့လာရမယ်ဒါကိုဖြေရှင်းရမယ်ဒီလူတွေအားလုံးလက်မှတ်ထိုးနိုင်တဲ့အစင်းရောက်ကိုကျွန်တော်စူးစမ်းပါမယ်အခုကျင်းပနေတဲ့ညဉ့်ညက်ညီလာခံမှာအစုအဖွဲ့ခုနှစ်ဖွဲ့ကကိုယ်စားလှယ်ပေါင်း900ကျော်တက်ရောက်နေတာဖြစ်ပါတယ်ဗျာကာယကရှင်အစုရတက်လို့တဲ့ခါကျတော့သူတို့ကဘယ်ဟာအဓိကဦးစားပေးပြီးလုပ်မလဲဆိုတာတော့ကျွန်တော်တို့မသိဘူးလေဒါမှမဟုတ်ကျွန်တော်တို့ဘဝနဲ့ကျွန်တော်တို့အမြင်ကျွန်တော်တို့တောင်းဆိုချင်တာကတော့ညီညာရေးအတိကပဲညီညာပြဿနာတော့ကျွန်တော်တို့တိုင်းပြည်မှာတိုင်းရင်းသားပြဿနာကိုမဖြေရှင်းနိုင်တဲ့အစိုးရဘယ်တော့မှရရှိမသွားနိုင်ဘူးဒါသမိုင်းဟာတက်တည်ပြခဲ့ပြီကျွန်တော်တိုင်းရင်းသားပြဿနာကျွန်တော်တိုင်းရင်းသားပြဿနာတိတ်ရှုပ်ထွေးတယ်တိတ်ခက်ခဲတယ်ဒါကိုဒီဖြေရှင်းနိုင်တဲ့အစိုးရဆိုရင်တော့ရရှိတည်တံ့သွားမှာတိုင်းရင်းသားပြဿနာကိုမဖြေရှင်းနိုင်တဲ့အစိုးရဆိုရင်ဒါကျွန်တော်တို့ကသမိုင်းဟာတက်တည်ပြခဲ့ဒါပဲပြောချင်တယ်ကျွန်တော်မြန်မာနိုင်ငံမှာလွတ်လပ်ရေးနဲ့အတူပေါ်ပေါက်လာတဲ့ပြည်တွင်းဆက်ဟာအခုဆိုရင်နှစ်ပေါင်း80နီးပါးရှိနေပြီဖြစ်ပါတယ်။အခုကျင်းပနေတဲ့ညဉ့်ညက်ညီလာခံဆိုရင်တော့မြန်မာတိုင်းမှာပထမဆုံးကျင်းပပြုလုပ်နိုင်တဲ့ညီလာခံဖြစ်ပါတယ်။ဒါပေမဲ့လည်းဒီညီလာခံမှာလက်နက်ကင်တိုင်းရင်းသားပေါင်းစုံမပါဝင်လာနိုင်တဲ့အပေါ်မှာလည်းဝေဖန်မှုတွေရှိနေပါတယ်။ကျွန်တော်ကျော်စရာဝင်းပါခင်ဗျာ။